Hi အားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ကိုစီပြောထားတဲ့အမေစုနဲ့ပတ်သက်တဲ့သတင်းလေးတွေပေါ့နော်အဲ့ဒါလေးရေကျွန်တော်တို့တခြားသတင်းလေးကြည့်ရဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အချိန်မဆွဲဘဲနဲ့သတင်းလေးတစ်ချက်လောက်တွားပြီးမှကြည့်လိုက်အောင်နော်မင်္ဂလာပါရှင်ဒီတစ်ပတ်တမတော်တဲ့ကသတင်းစကားအစီအစဉ်အနေနဲ့ရခိုင်ပြည်နယ်မောင်တုံးမြို့နယ်တဲ့ကတမတော်သားတွေနဲ့နေကြားဆောင်တက်ကရဲတပ်ဖွဲ့ဝင်တွေဟာဘာသာမရဘဲအသက်ဆုံးပြီးတိုက်ပွဲလာစားလည်းမရအောင်နော်လို့မောင်တုံးမြို့နယ်တဲ့ကနေရာတစ်ခုမှာစစ်စင်ရေးတာဝန်ထမ်းဆောင်နေတဲ့တပ်ဖွဲ့ဝင်တဦးကဆက်သွယ်ပေးပို့လာပါတယ်မောင်တုံးဒေသမှာရှိတဲ့တချို့စခန်းနဲ့ဌာနချုပ်တွေကိုလက်နက်ခဲရဲနဲ့မရောက်ရအောင်ပို့ဆောင်နေပေမဲ့လာစားငွေတွေကိုတော့ရောက်အောင်မပို့ဘူးလို့သိရပါတယ်နခခ1 3 4နဲ့6ကိုလာစားမပေးတာ3လလောက်ရှိနေပြီလာစားမရတဲ့တက်ဖွဲ့ဝင်600လောက်ရှိတယ်ငွေသေးလာတဲ့ကန်ထူးစစ်သည်မောင်မရောက်သေးလို့လို့ပြောတယ်လက်နက်ခဲရဲနဲ့ကိုတော့ရောက်အောင်ပို့နိုင်တယ်လာစားငွေကြတော့ရောက်အောင်မပို့နိုင်ကြဘူးတိုက်ပွဲကိုတော့အသက်နဲ့ရင်းပြီးတိုက်နေရတယ်လို့တက်ဖွဲ့ဝင်တဦးကရှင်းပြလာပါတယ်ကဲနော်လာစားလည်းမရအောင်တက်တက်တယ်နော်မြန်မာစစ်တပ်ဇွန်လ10ရက်နေ့ကမောင်တော်ဒေသမှာစစ်တပ်ကန်ထိုးစစ်သည်မောများရောက်ရှိလာခဲ့ပေမဲ့လာစားငွေများမပါရှိပဲလူနာများကိုပါတန်ခေါ်ယူသွားကြောင်းသိရှိရပါတယ်နခခ6နဲ့9ကိုအာရခတက်တော် AA ကသိမ့်ပိုက်လိုက်ပေမဲ့အဲ့ဒီစကန်တွေကတက်ဖွဲ့ဝင်တချို့ကိုနခခ1 3နဲ့4တို့မှာတက်တွဲအကူအနေနဲ့အင်အားဖြည့်ထားတယ်လို့သိရှိရပါတယ်နခခ၄နဲ့နခခ၉တို့ကစုတ်ခွာလာတဲ့ယာနဲ့ချီတဲ့တပ်ဖွဲ့ဝင်များနဲ့မိသားစုဝင်တွေဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းမောင်းနှောင်းမြို့နယ်အလဲတန်ကျော်ကမ်းခြေအနီးပင်လယ်ပြင်မှာအချင်းချင်းပစ်ခတ်လို့ဆက်လေတိမ်းမောက်ခဲ့ပါတယ်ဆက်လေတိမ်းမောက်မှုမှာကလေးငယ်2ဦးနဲ့ရဲမေ2ဦးပင်လယ်ထဲပျောက်ဆုံးနေကြောင်းသိရပါတယ်လို့ပေးပို့လာပါတယ်ရှင်ကဲဒါကတော့ရခိုင်သတင်းပေါ့နော်နောက်ထပ်ကျွန်တော်သတင်းတစ်ခုထပ်ကြည့်အောင်နော်ကွန်ဗီနဲ့ကြိုက်မရောအကျဉ်းထောင်မှာဒီကနေ့မနက်ပိုင်းကနိုင်ငံရေးကျင်းသား150ကျော်ကိုထောင်ပြောင်းရွှေ့ခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက် PPNMC ကနေသိရပါတယ်။ပြောင်းရွှေ့ခံရတဲ့သူတွေထဲမှာအမျိုးသမီး60ကျော်ပါဝင်တယ်လို့လည်းဆိုပါတယ်။ဇွန်လ12ရက်နေ့ကအလုတ်ခိုင်းစေခံရတဲ့အကျဉ်းသားတဦးတက်လိုက်မြေမျောသွားတာကိုဌာနပိုင်းတွေကပြစ်ချတဲ့အတွက်စေယုံပို့ဖို့အကျဉ်းသားတွေကပိုင်းဝန်တောင်းဆိုမှုတွေပြုလုပ်ခဲ့ကြတာပါ။အဲဒါကြောင့်ဒီကနေ့မနက်2နာရီအချိန်မှာတော့နိုင်ငံရေးကျင်းသားတွေကိုစစ်သားတွေနဲ့ထောင်အာဏာပိုင်တွေကအတင်းအကျပ်ဆွဲထုတ်ပြီးထောင်ပြောင်းရွှေ့ခဲ့တာဖြစ်ပါတယ်ရှင်။ကဲနော်နိုင်ငံရေးကျင်းသားတွေကိုအတင်းအကျပ်လုပ်တဲ့ကိစ္စတွေပေါ့နော်။ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဒီကိုစီရဲ့ပေါ့နော်။မေစုမွေးနေ့နဲ့ပတ်သက်ပြီးသူပြောထားတဲ့စကားလေးတစ်ချက်နောက်ကြည့်အောင်နော်။ဒီလာမယ့်ဇွန်လ19ရက်နေ့မှာကျွန်တော်တို့နိုင်ငံရဲ့လူထုခေါင်းဆောင်ဒေါ်ဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့ပဲဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့ကိုပြည်တွင်းမှာလှုပ်ရှားတော့ရတဲ့နေရာတွေကလှုပ်ရှားမှုပြုလုပ်ပြီးတော့ခင်ဗျားကပြောသလိုပန်းတပိတ်ပုံစံမျိုးတွေဆင်နွှဲကြဖို့စီစဉ်ထားတာရှိတယ်။ဒီပတ်ရောက်တဲ့အနေနဲ့ကလည်းအမေစုမွေးနေ့အဖြစ်ကျွန်တော်တို့မျိုးစုံလှုပ်ကြမှာပေါ့နော်။ဟုတ်တယ်။ဒီနေရာမှာကျွန်တော်တစ်ခုလောက်ကိုထောက်ပြခြင်းပါတယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့နိုင်ငံသားတွေကအကျင့်တစ်ခုရှိတယ်။ပြောရင်တော့အကျင့်ဆိုးပေါ့။ရဲဘော်တယောက်ကြဆုံးသွားမှ RIB ဆိုပြီးတော့ငိုကြတယ်တန်းတကြတယ်သူ့ရဲ့တန်ဖိုးတွေကိုထုတ်ဖို့ချီးကျူးကြတယ်ဒါပေမဲ့အတက်ရှိထင်ရှားရှိနေတဲ့အချိန်မှာအဲ့ဒီရဲဘော်အတွက်ဘာလိုအပ်လဲအဲ့ဒီရဲဘော်အတွက်ဘာတွေဝန်းရံပေးရမလဲဘာတွေငါတို့လှုပ်ပေးရမလဲဆိုတော့အတွေးမျိုးတော့လူတော်တော်များများမတွေးကြဘူးဒါပေမဲ့တေဝါကြလို့ရှိရင်တော့အဲအရင်ပဲတန်ဖိုးတွေထားနေပြီးတော့လွမ်းစွန့်နေကြတယ်တန်းတနေကြတယ်ဟုတ်တယ်အခုလည်းလိုပဲကျွန်တော်တို့လူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ဆိုတာလူ100တယောက်မဟုတ်ဘူးတသိန်းမှတယောက်တောင်မရှိတဲ့ခေါင်းဆောင်မျိုးနော်ဒေါ်အောင်ဆန်းစုကြည်ကြောင့်မြန်မာပြည်ဟာဒီမိုကရေစီဆိုတဲ့အရာတာကိုစတင်ခံစားရတာတူမတာလျင်ဒီနိုင်ငံကိုတူနဲ့မဆိုင်သလိုနေပြီးတော့ဒီတိုင်းပြည်ဖြစ်ချင်တာဖြစ်သူ့ဘဝသူ့အတူသူ့စီဘဝသူ့အတူလှုပ်မယ်သူ့ပညာနဲ့သူ့အတူအခြားဘယ်နိုင်ငံမှာဖြစ်ဖြစ်နော်လူကြီးပိုင်းတနေရာကိုခေါင်းခေါက်ပြီးနေလို့ရတဲ့အနေထားနေဝမယ်ဆိုရင်မြန်မာပြည်ဟာဒီနေ့ဒီအချိန်ကထိလုံးဝဒီမိုကရေစီလမ်းကြောင်းအောက်ကိုမရောက်ဘဲနဲ့နော်အခုဒီဘင်္ဂလားဒေ့ရှ်တို့တီလင်ငါတို့နော်အီသီယိုးပီးယားတို့လာအိုတို့အောက်ဆုံးရောက်ပြီးတဲ့အပြင်မြောက်ကိုရီးယားတဲ့ဆိုးတဲ့နိုင်ငံအဖြစ်ရောက်နေမှာပါလက်ရှိတည်းရောက်နေပါပြီနော်ဟုတ်တယ်ဒါတောင်မှဒီ၅နှစ်တာကာလဒီမိုကရေစီအနှစ်တာရလေးကိုစားတုံးလိုက်တာတင်ကျွန်တော်တို့ဘလောက်လွတ်လပ်တယ်လွတ်လပ်ခြင်းအရာတာကိုဘလောက်ခံစားရတယ်ဆိုတာအားလုံးအတိပဲဖြစ်တယ်ဒ
တာမန်ပြည်သူတွေမပြောနဲ့ဝင်တန်းတွေစစ်သားတွေရဲတွေတောင်မှခင်ဗျားတို့အတိဆုံးမှာဟုတ်တယ်ဒီမိုကရေစီအပြည့်အဝမရတဲ့ငါးနှစ်တာကာလမှာတောင်မှကြီးနိုင်ငံချင်းလှုပ်ရက်တွေမတရားမှုတွေဘလောက်ရွက်ကြွားတယ်တိုင်းပြည်ကဘလောက်စိတ်ချမ်းသာဖို့ကောင်းလာလဲဆိုတာခင်ဗျားတို့မညာနဲ့မင်းအောင်လှိုင်ရစပြီးလက်ရှိအောက်ခြေစစ်သားရဲတွေအကုန်လုံးတိတယ်နော်တူဘက်ကိုဘက်ဟာမျိုးနဲ့အတိုက်ခံပြောနေကြတာတကယ်တော့ဘယ်ကာလဟာတိုင်းပြည်အတွက်အေးချမ်းတယ်ဘယ်စနစ်ဟာတိုင်းပြည်အတွက်ကောင်းတယ်ဆိုတာလူတိုင်းကလူမှန်ရင်တိကြတယ်ဟုတ်တယ်နော်အဲ့တော့ဒီဟာဒီတိုင်းမြန်မာပြည်ရဲ့ဒီမိုကရေစီအရတာဒီဒီဒေါ်အောင်ဆန်းစုကြည်ကြောင့်ကျွန်တော်တို့ကရတာဆိုဘလူးမညင်းလို့မရဘူးလူတို့ခေါင်းဆောင်ဆိုတဲ့နာမည်ဟာလည်းသူလွတ်ယူထားတာမဟုတ်ဘူးဒေါ်အောင်ဆန်းစုကြည်ရဲ့ကျမကိုလူတို့အောင်ခေါင်းဆောင်လို့ခေါ်ပါလို့သူပြောထားတာမဟုတ်ဘူးအဲ့ဒီလူတို့ကပဲဒေါ်အောင်ဆန်းစုကြည်ကိုလူတို့ခေါင်းဆောင်ပွက်ပေးထားတာဒါကြောင့်မလို့တူရှိတဲ့အချိန်တူတက်ရှိသင်ရှားရှိနေတဲ့အချိန်မှာနော်ကျွန်တော်တို့တိုင်းပြည်ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်တာမြင်ကျင်နေဆိုတဲ့စကားตุโกไดนเนี่ยပြောခဲ့ဘူးလေဟုတ်တယ်ဒါပေမဲ့ तू อ่ะအကျမ်းမဖက်နဲ့လမ်းစဉ်ကိုလိုက်ခဲ့တော့အမျိုးသားရင်ကြားစီရေးဆိုတဲ့မူကိုကင်ဆွဲခဲ့ပြီးတော့ဒီတိုင်းပြည်အခုလိုမျိုးစစ်နော်အောက်တဲကိုမရောက်အောင် तू ကြိုးပန်းခဲ့တယ်ဒါပေမဲ့ तू ကြိုးပန်းတယ်လို့ဖြစ်မလာဘူးเนาะလူကမွေးပြီးလူတယောက်လောက်တန်ဖို့မရှိဘဲနဲ့တလိပ်ဆန်လောက်တော့တန်ဖို့မဲ့နေတဲ့လက်နှက်ကင်ခေါင်းဆောင်တွေကြောင့်စစ်ခေါင်းဆောင်တွေကြောင့်တိုင်းပြည်ဟာအခုဆိုရင်လက်နှက်ကင်နဲ့လမ်းစဉ်ပေါ်ကြောက်ရွာနော်ဒေါ်စန်းစုကြည်တေချာကြည့်ပါဒေါ်စန်းစုကြည်အမျိုးသားရင်ညာစီရင်မူကိုကင်ခဲ့လို့တူအိုလောင်မှာတချို့တလေအထင်လွဲပြီးတော့ပြန်လဲဝေဖန်တိုက်ခိုက်တာကိုခံခဲ့ရတယ်။ဘာကြောင့်တူလက်နက်ကင်လမ်းစဉ်ကိုရွေးပြီးတော့အမျိုးသားရင်ညာစီရင်ကိုလမ်းစဉ်ကိုကင်ခဲ့တာလဲလက်နက်စွန့်ပြီးတော့အမျိုးသားရင်ညာလမ်းစဉ်ကိုကင်ခဲ့တာလဲဆိုရင်အခုလက်ရှိတော်လှန်ရေးကာလ၃နှစ်ကျော်၄နှစ်တော့ဝင်လာပြီတိုင်းပြည်ကဘလောက်ထိထိုးကြွားပြီတိုင်းပြည်မှာရှိတဲ့အပြစ်မဲ့အယက်သားပြည်သူဘလောက်ထိအသက်တွေပေးဝါးပြီတဲ့ဒါတွေကိုတူကြိုတိတယ်โจติတော့ဒီလက်နှက်ကင်တော်လှန်ကြီးကိုတူမလိုက်ခဲ့တာဒါပေမဲ့ तू ဖြစ်ချင်တယ်လို့မဖြစ်လာခဲ့ဘူးကျွန်တော်တို့အခုချိန်မှတော့နောက်ဆုတ်လို့မရဘူးအခုဆိုရင်စစ်ကောင်းဆောင်ဟာဒီစစ်ကောင်းဆောင်တွေကဘယ်လောက်ထိအရေးကြီးနေလဲဆိုတော့ဒေါ်အောင်ဆုံးစစ်ကြီးဗစက်ကเนาะအာ तू ကငိမ့်ငိမ့်တော့ပြောပြီးတော့အခုထိဒီလက်နှက်ကင်လမ်းတော်လှန်နေကြအောင်တခုံးမှထုတ်မပြောဘူးဆိုပြီးတော့မင်းအောင်လိုက်ဗစက်ကထုတ်ပြောတဲ့ပြင်ဘောမတွေအားလုံးဟာဒေါ်အောင်ဆန်းစုကြည်ဒီတော်လှန်ရေးကိုဘာမှမပြောဘဲနဲ့နှုတ်ပိတ်နေလို့ပြစ်တင်ကဲ့ရဲ့နေတဲ့အထိပွင့်အန်လာကြတယ်တော်ပြည့်စင်တာကတော်လန်ရို့ဒေါ်အောင်ဆန်းစုကြည်ကန့်ကွက်အောင်ဒေါ်အောင်ဆန်းစုကြည်ဆိုတာလူထုခေါင်းဆောင်လေမင်းတို့တွေဒီအချိန်ထိမင်းတို့မတိသေးတာအံ့ဩတယ်လူထုခေါင်းဆောင်လူထုရဲ့ဆန္ဒဟာသူ့ရဲ့ဆန္ဒပဲအဲ့တော့လက်နက်ကင်လမ်းစဉ်ကိုဒေါ်အောင်ဆန်းစုကြည်မကြိုက်ဘူးမှန်တယ်ဒါပေမဲ့ပြည်သူကကြိုက်နေရင်လေကျမလက်မခံပါဘူးသူမပြောဘူးအဲ့ဒါဒေါ်အောင်ဆန်းစုကြည်နော်ကိုစရာပြောတယ်အနေထားဒီပြစ်လာတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေအနေနဲ့ဒေါ်အောင်ဆန်းစုကြည်မကြိုက်ခွင့်ရှိတယ်။ဒေါ်အောင်ဆန်းစုကြည်မချစ်ခွင့်ရှိတယ်။ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်လောက်ရက်မှန်နေရင်တော့ကျွန်တော်တို့တွေဝန်းရံ။အဲ့တော့လက်ရှိဒေါ်အောင်ဆန်းစုကြည်အားမပေးတဲ့ဒူတွေကိုခဏထား။အားပေးတဲ့ဒူတွေအနေနဲ့ဒေါ်အောင်ဆန်းစုကြည်ဖြစ်ချင်တဲ့ဒီတိုင်းပြည်ဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်အောင်ငါဘာလို့ပြီးပြီလဲဆိုတာကိုပဲကျွန်တော်တို့ကိုယ့်ကိုစီစစ်ကြဖို့လိုတယ်။ပြီးလို့ရှိရင်ဒေါ်အောင်ဆန်းစုကြည်ကိုတကယ်ချစ်တာမှန်ရင်သူငွေနဲ့ပွဲတွေရှောက်လုပ်ပြီးတော့ line ပေါ်မှာကျွန်တော်တို့ဂုံစာပြကြတာတဲ့စာရင်သူမှဖြစ်ချင်တဲ့ဒီမိုကရေစီလမ်းစဉ်ပေါ်ငါလဲအုတ်တချက်တဲတမှုအနေနဲ့ပါမယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့ဝိုင်းစူးစမ်းကြတာကပို့ပြီးလက်တွေ့ကြမယ်ကျွန်တော်ထင်တယ်ဟုတ်တယ်နော်ကျွန်တော်တို့နိုင်ငံတကာခုဖြစ်တယ်တယောက်တယောက်ကိုချစ်တယ် line ပေါ်မှာချစ်ပြကြတာအဲ line ပေါ်မှာချစ်ပြတာအကျိုးမရှိဘူးဗျနော်တကယ်ချစ်လူတယောက်ကိုချစ်ပြရဲဆိုအဲ့လူတယောက်ဖြစ်ချင်တဲ့အရာအဲ့လူတယောက်အကျိုးရှိဝအောင်ကျွန်တော်တို့ချစ်ပြမှတ်တာလည်းချစ်ချင်းမှန်ဖြစ်မှာနော်အဲ့တော့ဒေါ်အောင်ဆန်းစုကြည်မွေးနေ့မှာကျွန်တော်တို့တွေမွေးနေ့ပွဲတွေလောက်တာတဲ့ဆိုင်ဟဲ့ဒီနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်ဖို့အတွက်ငါလဲလမ်းမစုံမရှင်းတတောက်တနေရပါဝင်မယ်ဆိုတော့ဆုံးဖြတ်ချက်ကလေးကိုချကြမယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်ဟာမကြခင်ကျင်းဒီဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်အောင်ရောက်နိုင်တယ်ပြည်သူလက်မခံတဲ့အစိုးရဘလောက်ထက်မြက်တဲ့အာဏာရှိတဲ့မင်းပဲဖြစ်နေစေဂျွန်းပြန်ကြမင်းအောင်လှိုင်တော့ခွေးလောက်တောင်တန်ဖိုးမရှိနဲ့မင်းအောင်လှိုင်တို့ကောင်မျိုးတွေတော့ကတော့စာမဖွဲ့ဘူးအဓိကပါလေကျွန်တော်တို့တွေစီးလုံးဖို့ညီညွတ်ဖို့ဒါပဲကျွန်တော်တို့တွေဒီဆက်အနာရှင်ကိုမကြိုက်တဲ့မှန်တဲ့မြတ်ကစီးလုံးရမယ်ညီညွတ်ရမယ်အမြင်မတူလို့ရတယ်ဒါပေမဲ့ကျွန်တော်တို့တွေစီးလုံးမှုပြိုကွဲလို့မရနော်လက်ရှိဒီမိုကရေစီလမ်းကြောင်းပေါ်တွားချင်ကြတဲ့လူတွေအားလုံးဟာခွနစ်ကပြောသလိုပေါ့နောက်ဆုံးဒေါ်အောင်ဆန်းစုကြည်ကိုမကြိုက်လို့ရတယ်မချစ်လို့ရတယ်ဒါပေမဲ့ခွနစ်ကပြောဒေါ်အောင်ဆန်းစုကြည်လည်းဒီတိုင်းပြည်ကိုဒီမိုကရေစီလမ်းကြောင်းပေါ်ဆက်အနာရှင်စနစ်လွတ်မြောက်ပြီးတော့ဒီမိုကရေစီလမ်းကြောင်းပေါ်တွားချင်တယ်ကျွန်တော်တို့လည်းတွားချင်တယ်ဆိုရင်ကျွန်တော်တို့ဟာလမ်းကြောင်းချင်းတူတာဖြစ်တဲ့အတွက်ဒ
တစ်ဖက်ရန်သူအားရအောင်ဒီဘက်မှာတွေးကွဲစည်းလုံးအောင်ကျွန်တော်လုပ်ဖို့မရှိဘူးဟုတ်တယ်ဒါလေးကိုအလုံးတဘောပေါက်ကြလိမ့်မယ်လို့ထင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်ကတော့ဒေါအောင်ဆန်းစုကြည်လေးစားတယ်တူမရဲ့စွန့်လွတ်မှုဒီနေ့ဒီအချိန်ကတည်းကဒေါအောင်ဆန်းစုကြည်ပိုင်တဲ့ကုံစုံဆိုင်တစ်ခုမရှိသေးဘူးနော်မင်းအောင်လှိုင်းတဲ့စစ်ခေါင်းဆောင်တွေမပြောနဲ့သူတို့သားသမီးကြီးတွေတောင်မှမြန်မာပြည်မှာစီးပွားရေးလက်ညှိုးဟဲ့တို့လက်ညှိုးထိုးလို့မလွယ်ဘူးဒေါအောင်ဆန်းစုကြည်သားသမီးပိုင်ထားတဲ့အခွင့်အရေးမြန်မာပြည်မှာအဖျားတစ်ခုတောင်မရှိဘူးကဲနော်ဘလောက်ပဲအပုတ်ချချသလို့တသက်လုံးနော်နိုင်ငံပိုင်းမီဒီယာကိုအတုံးပြုပြီးတော့အပုတ်ချလာလေဒေါအောင်ဆန်းစုကြည်ဆိုတာနော်ဒီနေ့အထိမမမမပြီးလူထုခေါင်းဆောင်ဆိုတဲ့နေရာမှာရက်ပြီးနေတယ်အဲ့ဒါလေးကြောက်ပဲနော်ဒါကြောင့်မို့လို့ကျွန်တော်တို့ဒေါအောင်ဆန်းစုကြည်တကယ်လေးစားတယ်အမေစုကိုတကယ်ချစ်တယ်ဆိုရင်အမေစုဖြစ်ချင်တဲ့ဒီတိုင်းပြည်ဒီမိုကရေစီလမ်းကြောပေါ်အောင်ရောက်နိုင်တဲ့နေရာကဝိုင်းလုပေးချက်ပါဒီပွဲမှာကျွန်တော်တို့မနိုင်ရင်တာခမားတို့မြန်မာပြည်မှာလူမလုံနဲ့တော့အခုတောင်မှဖုန်းနဲ့ VPN ရှိရင်ဖမ်းနေပြီကို့ဝင်တန်းလစာတိုးရင်ဖမ်းနေပြီအဲ့တော့တော်လိုင်းရဲ့ငါတို့မဆိုင်ဘူးလို့တွေးနေမယ်ဆိုရင်တော့ကို့အိမ်ရှိတကားလှောက်ခောက်တဲ့အချိန်ကျရင်အမေလည်းမကယ်နိုင်ဘူးအဖလည်းမကယ်နိုင်ဘူးနော်ကဲဒါကတော့ကိုစီပြောတဲ့သတင်းစကားလေးပဲဖြစ်ပါရဲ့နော်အဲ့တော့အမေစုကိုချစ်တဲ့သူဆိုရင်အမေစုအတွက်ဒါလေးကိုလုပ်ပေးနိုင်မလားဆိုရင်မှသူပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်ရန်ကောင်းပါတယ်ဟုတ်ကဲ့ဒီနေ့မှသတင်းအစအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်